ပြောစကားတွေကမအောင်မမြင်ဖြစ်မယ်ပြီးရင်လုံးတမျှအရာတွေကလွဲကျော်မယ်တခါတလေကြာရင်ဘယ်တော့တောင်အဆင်မပြေဖြစ်လဲဆိုရင်ကိုယ်စိတ်ကြီးအဆင်မပြေဘူးပြီးရင်အလုပ်ကနေထွက်ချင်စိတ်ပေါက်တယ်ထွက်ချင်စိတ်ပေါက်တယ်တချို့ကအရင်တိခံနိုင်တဲ့စိတ်ရှိပြီးတော့တိခံပြီးတော့လုပ်တယ်တချို့ကကြတော့တိခံစိတ်မရှိဘူးတိခံစိတ်မရှိဘဲနဲ့အလုပ်ထွက်တယ်အော်အလုပ်ထွက်ပြီးတော့နောက်လုပ်ပြောင်းနေအဆင်ပြေလားဆိုတော့အဆင်မပြေဘူးအဲ့တော့အလုပ်ကနကူအလုပ်ထဲမှာအဆင်မပြေဘူးနကူအလုပ်ထဲမှာအဆင်မပြေလို့အလုပ်ထွက်ပြီးလုပ်လေလိုက်ချောင်းတော့လဲတလုံးပြီးတလုံးတစ်ခုပြီးတစ်ခုသာလျှောက်တယ်ကိုကဘလောက်တော်နေနေအလုပ်တွေကလည်းမရဘူးပေါ့နော်အဲ့တော့ညီမဆိုရင်အဲ့လိုလူမျိုးတွေပြင်ရင်လာတွက်ပြီးအဲ့လိုနှိမ့်မျိုးရောက်နေပြီဆိုရင်ဘာပြောလဲဆိုရင်အလုပ်ထွက်ခြင်းလေးပေါက်နေရမလားဆိုရင်ဧည့်သည်ကမှပြောတယ်ထွက်ခြင်းလေဟုတ်တယ်အေးမထွက်နဲ့ထွက်ပြီးသွားရင်အဲနောက်အလုပ်ကရမှာမဟုတ်ဘူးပြောဟာညီမထွက်ပြီးသွားပြီကျွန်တော်တို့ထွက်ပြီးသွားပြီညီမတို့ကဘလို့မှလုပ်မရဘူးအဲ့တော့ထွက်ပြီးသွားရင်နောက်အလုပ်လျှောက်ရရလားဆိုတော့မရဘူးသူဘလောက်တော်နေနေကဘလောက်ရုံချောနေနေသူ့ရဲ့အလုပ်ကအဆင်မပြေဘူး။အော်အလုပ်မှာမန်နေဂျာကြီးပဲဖြစ်နေပါစေ။အဲ့လိုတိုင်းတိုင်းနဲ့နှစ်လေရောက်လို့ရှိရင်အဲ့ဒီမန်နေဂျာကြီးရောက်သူရတဲ့လာစာကသူ့အတွက်မကြံလောက်အောင်အင်ရမိသားစုတွေစီမှာတော့လည်းကောင်းအလုပ်ထဲမှာတော့လည်းကောင်းသူတို့ကကိစ္စတွေတော့လည်းကောင်းလိုက်လံချေရှင်းပေးနေတယ်ပဲ။ပတ်စံကြီးပုံနေတတ်တယ်ပေါ့နော်။အဲ့တော့ပြောချင်တာကလူဝါတဲ့လူတိုင်းမှာဖြစ်လေဖြစ်တာရှိတယ်။ဆရာမအခုပြောတဲ့အချက်တွေနဲ့ဒီမိတ်ဆွေတွေကတနင်္ဂနွေနေ့ကနေပြီးတော့စနေနေ့ဒီခုနှစ်ရက်သားသမီးပေါ်နဲ့ကိုက်နေနေတဲ့အဲမိတ်ဆွေတို့လည်းအဆင်မပြေဖြစ်နေတယ်ဆိုဆရာမပြောတဲ့နေ့တိုင်းလေးကပြီးတော့ပြုလုပ်ကြည့်ပါ။အဲ့တော့နံပါတ်1ချက်ကတော့ပီးရတဲ့တွေနေလာမယ်။ပီးရတဲ့ဆိုတာချစ်သူခင်သူရှိနေမှာမဟုတ်ဘူး။အိမ်တောင်ဘက်ရှိနေမှာမဟုတ်ဘူး။ကိုယ့်ရဲ့မျက်နာကအလိုလိုနေရင်ဘေးပတ်ဝန်းကျင်ကိုကိုယ်ကြည့်မရနေတာအလိုလိုနေကိုကသူ့ကိုပြုံးပြတယ်တော့မှသူ့ကိုပြန်မပြုံးပြအောင်လူကြီးတူတူရှင်ပြီးသွားတယ်ကိုကတဘောကောင်းတယ်သူကတဘောမကောင်းသို့တော့တဘောကောင်းတဲ့သူကကျတော့ပေးချင်ပါရင်ကြွေးချင်ပါရင်ဖြစ်မယ်တဘောကောင်းနေတဲ့ကိုကိုကြရင်မပေးချင်ဘူးမကြွေးချင်ဘူးကိုရဲ့မျက်နှာကိုသူ့ရဲ့မျက်စိမှာမမြင်နေသလိုပဲဖြစ်နေမယ်နောက်တစ်ခုအင်းရရှိတဲ့ပစ္စည်းပုံနေမယ်အင်းရဖြစ်တဲ့ပစ္စည်းပုံနေတယ်ဆိုတော့သူကဘောကဘောနေပါရဲ့ဘောကဘောလောက်ပါရနေပေါ့နော်သူ့မှာရှိနေတဲ့ဝင်ဝေးအပြင်ကိုဝင်ဝေးပြင်မလောက်ဖဲနဲ့ဝင်ဝေးပြင်မလောက်ဖဲနဲ့ဘယ်လိုဖြစ်နေလဲဆိုတော့ဟိုရတဲ့ပတ်စံတွေကလည်းကုန်မယ်စုထားဆောင်လာတဲ့ရွှေတွေကလည်းကုန်နေမယ်သူများစီကလည်းချိနေရမယ်ဒီလိုခက်ခဲကြုံလာနိုင်တယ်။အော်တကတက်လုံးကငွေလို့ချိစားလာတယ်လို့အခုအဲ့ဒီလိုနှစ်မျိုးလဲကြလဲကြတော့ငွေလို့ချိစားထားတဲ့ပတ်စံတွေကမရတော့ဘူး။ပတ်စံပေးထားတဲ့သူတွေကဖြတ်ပြေးသွားတာမျိုးတွေကြုံလာမယ်။နောက်တစ်ခုအเจ้าမဲ့တက်သူအတူနေနေတယ်လမ်းလေးလျှောက်နေနေတော့စိုက်ကဝင်တိုက်သွားတာမျိုးကားကတိုက်သွားတာမျိုးအဲကားရှိရသူဆိုရင်လည်းဒီလိုနှစ်မျိုးမှာကိုကသူညာကိုတွားတိုက်ကြတာမဟုတ်ကိုရဲ့ကားလေးရက်ထားတာကိုညာကိုကောင်လာပြီးတော့ချီမီတာပုံမီတာတိုက်မီတာတွေဖြစ်မယ်နောက်တစ်ခုဆေးရုံဆေးကန်းရောက်မယ်ကိုကိုရန်ရောက်ရင်ရောက်မရောက်လို့ရှိရင်သူညာကိုတွားဆေးရုံမှာတလာကိုတဲ့အဲနေရောညာကိုတွားရဆောက်ပေးနေရတာဘာပဲပြောဆေးရုံဆေးကန်းတွားပြီဆိုရအခုဖြစ်ပါပြီဘာဖြစ်လို့လဲဆိုတော့ဆေးရုံဆေးကန်းဆိုတော့ကောင်းတဲ့လူတွေလာတာမဟုတ်တာနေတိုင်းမကောင်းတဲ့သူတွေလာတာဆိုတဲ့အခါကျတော့ဘာပဲပြောမျက်နှာတွေကပြုံးရွှင်နေမှာမဟုတ်ဘူးလေနော်အဲ့တော့ပြောချင်တာကဒီလိုအခက်ခဲပြီးတော့အမှုခင်းနေဖြစ်နေပေါ့သူနေတယ်သူများအရင်လိုမဲတက်ခိုက်မဲအလိမ့်နေခံရမဲတစ္စည်းတွေကုခံရမဲအမျိုးမျိုးပေါ့နော်ဂျာရုတွေကျသွားမဲအလုပ်ထဲမှာအတိုက်ခံရန်နေပေါ်လာမယ်ဒီလိုမျိုးပြဿနာတွေတစုံတရာကျုံလာပြီဆိုတော့တေးကြတယ်ဆရာမပြောတဲ့ကံညက်တဲ့နှစ်ကိုရောက်နေပြီအဲ့တော့ကံညက်တဲ့နှစ်ကဆရာမရေဘလို့နှစ်မျိုးလေဆရာမပြောပြပါမယ်တေးကြလေးနားထောင်ပြီးပါအခုပြောမယ့်ရေတရာကမိတ်ဆွေတို့အတွက်အရင်မဲ့အရေးကြီးတယ်လို့အရင်နဲ့တန်ဖိုးရှိမဲ့ရေတရာလေးဖြစ်တယ်ဆရာမကောင်းထဲမှာပေါ်နေတာက၄၅၀ရက်လောက်ရှိပြီအဲ live ကလည်းလွှင့်ချင်တယ်ပေါ့နော်ဒီစနေတော့လည်းလွှင့်ချင်တယ်အဲ့လွှင့်နေလို့ဆိုရင်ညနေဆိုတဲ့အခါကျတော့ဆရာမ hospital ကြီးတင်လိုက်တယ်။နောက်လို Sunday ကကျတော့ဘလို့မှချိန်ရမအောင်ဆိုတော့ motor တော့အိန္ဒိယကဆင်နိုင်တယ်မှာဆိုတော့အဲ့ဒီကြောက်လိုက်အေခံလိုက်ရေရာတော့လုပ်ပြီးနေရဆိုတော့အဲ့တော့ဒီကနေ့တော့ဆရာမအရန်ကိုစိတ်ကူးပေါ်ရင်မဖြစ်ဘူး။ organ အနေတော့မပြန်သေးအိမ်ကိုလေပြီးတော့မှပြန်ရမယ်။အဲ့တော့ဒီရေရာလေးကိုတော့ပြောမယ်ပေါ့နော်။ပြောလိုက်လို့ရှိရင်ဘာပဲပြောဆရာမအခုပြောတာလေးနဲ့တိုက်ဆိုင်တဲ့သူတွေအကုန်လုံးကအခုဆရာမပြောမယ့်ရေရာကိုပြုလုပ်လို့ရပါတယ်။တခုတော့ရှိရဲမိတ်ဆွေတို့ကကိုယ့်ရဲ့အတက်ကိုကိုသိရမယ်။ပြီးတော့ကိုကဘာစီသားသမီးလေးတော့သိရမယ်။ဒါဆိုရင်ဒီရေရာကိုပြုလုပ်လို့ရတယ်။အဲ့လိုရေရာလေးမပြောခင်ဆရာမနာမည်ကိုလည်းမှတ်ထားပေးပါအောင်။ဆရာမထားရင်ဆရာကရွှေကုန်ဘုရားရှိဘမဟုတ်ချင်းသိန်းနှကောင်အောင်တာလေးမှာဟောကပညာပါတယ်နော်။ဖုန်းနံပါတ်က39998953400မှာဟောကတော့မနက်9နာရီညနေ4နာရီထိဖွင့်ပါတယ်။နေ့စဉ်ပေးရမရှိပါအောင်။အဲ့တော့ဒီရေရောင်ပြောမယ်ပေါ့နော်ဒီရေရောင်ပြောမယ်ဆိုတော့မိတ်ဆွေတို့ကတနင်္ဂနွေသားသမီးပေါ့တနင်္ဂနွေသားသမီးကနေစပြီးပြောမယ်တနင်္ဂနွေသားသမီးလေးကိုရောက်နေတဲ့အသက်ကို၈နဲ့စားလာကိုရောက်နေတဲ့အသက်ကို၈နဲ့စားပြီးတော့၆ကျွင်းမယ်ဆိုရင်အလီလေးလည်းရအောင်ပါပေါ့နော်အဲဥပမာတနင်္ဂ
တနည်းကနေသားသမီးရေကိုရောက်နေတဲ့အတက်ကို၈နဲ့စားလိုက်၆ကျွေးမယ်ဆိုဥမာအတက်54နဲ့ရှိတဲ့တနည်းကနေသားသမီးကသူ့ရဲ့အတက်ကို၈နဲ့စားလိုက်ရင်၈၆လေးဆိုရင်48ဒါဆိုရင်54ဆိုတော့သူဒီ6မကျွေးလားဒါဆိုရင်စမောက်ခုပြောမယ်ကြေရအတက်54နှစ်တည်းရောက်နေတနည်းကနေသားသမီးအတွက်ဆိုတဲ့အကြောင်းမှာအဲ့တော့ပြန်ပြောမယ်တနည်းကနေသားသမီးတွေဆိုရင်မိမိရောက်နေတဲ့အတက်ကို၈နဲ့စားလို့၆ကျွေးမယ်တနည်းလာသားသမီးတွေကအတက်ကိုဒီ၈နဲ့စားလိုက်5ကျွေးမယ်အင်္ဂါသားသမီးတွေကအသက်ကိုဒီ၈နဲ့စားလိုက်၄ကျွေးမယ်ပေါ့နော်အဲဗုဒ္ဓဘူးသားသမီးတွေကအသက်ကိုဒီ၈နဲ့စားလိုက်၃ကျွေးမယ်ဇာပရိသားသမီးတွေကအသက်ကိုဒီ၈နဲ့စားလိုက်၄ကျွေးမယ်ဇာပရိဆိုလို့ရှိရင်တနင်္လာတနင်္လာတနင်္လာအင်္ဂါဗုဒ္ဓဇာပရိသားသမီးတွေဆိုလို့ရှိရင်၄ကျွေးမယ်ပေါ့နော်ကိုယ့်ရဲ့အသက်ကိုဒီ၈နဲ့စားမယ်နော်၄ကျွေးမယ်ဆိုရင်နောက်တစ်ခုတောက်ကြသားသမီးတွေတောက်ကြသားသမီးတွေကကြတော့အသက်ကိုဒီ၈နဲ့စားလိုက်လို့တစ်ကျွင်းမယ်စနေသားသမီးတွေကအသက်ကိုဒီ၈နဲ့စားလိုက်၃ညကျွင်းမယ်ဆိုအခုလိုမျိုးအဆင်မပြေမှုတွေကြုံမယ်ဗတ်တိုက်ခံရမယ်ဆေးရုံဆေးခန်းတွေရောက်မယ်အမှုခင်းတွေဖြစ်မယ်ငွေကုန်ကြီးကြတွေများမယ်ရှိနေတဲ့ငွေတွေထွက်မယ်ရှိရအကုန်ထုတ်နေဖြစ်မယ်ရှိရအကုန်ထုတ်ဆိုငွေတွေရင်းမဟုတ်ဘူးရွှေတွေရောထွက်မယ်အိမ်နေခြံနေမြေတွေကြောင်းထွက်ကုန်ပြီးတော့ကိုယ့်လက်ထဲမှာလည်းပတ်စံမကျန်ဖြစ်မယ်သူတို့ဘာကိစ္စအမကလိုက်ရဲ့အကျွေးတွေပြင်မယ်တိန်းနေဆယ်နဲ့ချီရနဲ့ချီထောင်နဲ့ချီပြောစကားတွေမအောင်မမြင်ဖြစ်မယ်အလုပ်တွေပြုတ်မယ်ဒီလိုမျိုးတွေဖြစ်တတ်တယ်ပေါ့အဲ့လိုစားလိုက်အဲ့တော့အဲ့လိုမျိုးအသက်ကိုတည်ရှင်းနေစားလိုက်လို့အဲ့လိုလေးတွေကျွင်းခဲ့တယ်ဆိုရင်မိတ်ဆွေတို့အနေနဲ့ဖျားတဆူဆူသွားပါစေရီတဆူဆူစေရီတဆူဆူရဲ့အင်္ဂါတောင်အင်္ဂါတောင်မှာချင်းသေးရုံမရှိဘူးလားအင်္ဂါတောင်ဆိုချင်းသေးရုံရှိတယ်ရုပ်ထုအဲ့တော့ဒီအင်္ဂါတောင်ကချင်းသေးရုပ်ထုရဲ့ရှိမှာဖျောင်းတိုင်းရှစ်တိုင်းပူဇော်ရပါမယ်နီးရှစ်တိုင်းထွန်ရမှာပေါ့နော်နီးရှစ်တိုင်းထွန်ရမယ်ထွန်တဲ့အခါမှာဖျောင်းတိုင်းလေးတွေရှစ်တိုင်းတန်းစီချင်းသေးရုပ်ရဲ့ရှိမှာထွန်မယ်နော်ထွန်တဲ့အခါမှာပြောရမယ်အတင်ချင်းသေးမယ်ဥပမာတင်းငွေနေသားအောင်အောင်ဆိုရင်အတင်းချင်းတင့်မင်းတင်းငွေနေသားအောင်အောင်မှာအပြစ်များရှိရင်ခွင့်လွှတ်တော်မူပါလို့ပြောပါဒါကတင်းငွေနေပေါ့တင်းလာဆိုရင်တင်းလာသမီးကေကေတင်းလာသမီးခင်ခင်အင်္ဂါဆိုရင်အင်္ဂါသမီးစင်စင်အတင်းချင်းတင့်မင်းအင်္ဂါသမီးစင်စင်မှာအပြစ်များရှိရင်ခွင့်လွှတ်တော်မူပါဆိုပြီးတော့ချင်းတင့်ရဲ့ရှေ့မှာဖျောင်းတိုင်းလေးရှင်တိုင်းထွန်လိုက်ပြီးတော့ပြုစုံသွားမှာဖြစ်ပါတယ်เนาะအဲ့တော့ရှိခိုးစရာမလိုဘူးကြောင်းနိုင်လေးထွန်လာရုံနဲ့ကြောင်းနိုင်ထွန်ပြီးတော့စိတ်ထရနေကိုယ့်ရဲ့အဖြစ်တွေဝင်ချတောင်းမှန်းတာဒီရေတရားတစ်ခုအရန်ရေးကြည့်ပါတယ်ဒီရေတရားနောက်တစ်ခုဆရာမကုနာပြောလို့လူနှစ်ယောက်တူတူသွားတယ်သူကမချောနေကိုကချောနေဒါမဲ့ချစ်တဲ့ခင်တဲ့လူကသူ့ကိုပဲချစ်တယ်ကိုကမချစ်ဘူးကိုကဘယ်လိုချောနေနေကိုကမချစ်ဘူးကိုကမမြင်နေဘူးရဲ့မျက်လုံးမှာတခြားလူယောက်ကတော့မြင်တယ်ပြောစကားဆိုရင်လည်းကိုယ့်ရဲ့ပြောစကားကောင်းနေပါတဲ့နဲ့ကိုယ့်ရဲ့ပြောစကားကိုသဘောမကျဘူးတခြားလူရဲ့ဆိုစကားတော့ပေါ်ကြရင်ဒါဆိုရင်တေးကြရဲပီရတန်နေတာဒီလိုပဲတတလုံးကချစ်လာပါပြီဆိုတော့ချစ်သူတတလုံးကကိုယ်အရန်ချစ်ပါတယ်ဆိုတော့အင်တောင်ဘက်ယောက်ျားတော်လည်းကောင်းမိန်းမတော်လည်းကောင်းအဲ့လိုမျိုးအရန်ချစ်နေခဲ့တဲ့သူတွေကဒီလိုနှစ်မျိုးကံညံ့နဲ့နှစ်ထဲလဲရောက်လို့ရပေါ့တွားမချစ်ဘူးကိုယ့်ရဲ့ပြောစကားတွေကမအောင်မြင်တော့ဘူးကိုယ်မချစ်တော့ဘူးသူ့မှာအလိုလိုနေကိုယ်မချစ်ချင်ဘူးဆိုတာမျိုးတွေဖြစ်လာနိုင်တယ်အဲ့ဒါတွေဒီအလိုလိုနေပီရတတ်နေလာတာဘာကြောင့်ပြရကြနေလားလဲကံညံလို့အဲ့ဒီလိုကံညံတဲ့နှစ်ထဲမှာဘသူကနောက်ချက်ထားလဲဆိုဇမခုနာပြောတယ်တနင်္ဂနွေသားသမီးတွေဆိုရင်ခေစားတော့ပေးတနင်္ဂနွေသားသမီးတွေအသက်ကိုကြီး၈နဲ့စားပါ၆ကျွင်းတနင်္လာသားသမီးတွေအသက်ကိုကြီး၈နဲ့စားပြီးတော့၅ကျွင်းအင်္ဂါသားသမီးတွေအသက်ကိုကြီး၈နဲ့စားပြီးတော့၄ကျွင်းရင်ဘောဓုသားသမီးတွေကအသက်ကိုကြီး၈နဲ့စားပါ၃ကျွင်းခဲ့ရင်ကြတာဝိသားသမီးကအသက်ကိုဒီ၈နဲ့စားပြီးတော့နှစ်ချင်းရင်တောက်ကြတာသမီးကအသက်ကိုဒီပြီးတော့၈နဲ့စားလို့၁ကျွင်းခဲ့ရင်စနေသားသမီးကအသက်ကိုဒီပြီးတော့၈နဲ့စားလိုက်ပါ၈လင်းနဲ့စားလိုက်လို့၃ညကျွင်းခဲ့ရင်ရုပ်ကစိုးနှမင်းဖန်စားတယ်လို့ခေါ်ပါတယ်အဲ့တော့ညောင်ပင်မှာစောင့်နေတဲ့ရုပ်ကစိုးနှမင်းရှိပါတယ်ညောင်ပင်နေမှာရှိပါတယ်များသောအားဖြင့်အဲ့တော့အဲ့ဒီညောင်ပင်မှာစောင့်နေရုပ်ကစိုးနှမင်းကခုနကလိုပြီးပေါ့နော်ကို့ကိုမမြင်လို့သူလိုက်တာလိုက်ကနာမွေးသွားချီတယ်တတလုံးကကွာ तू ကအဆန်ရှိရပေါ်ကြီးကိုကအကူမီတောင်းရတယ်တစ်ချိန်အောင်ပေးတယ်ဒါပေမဲ့ဒီလိုကံညံ့တဲ့နှစ်မျိုးခုနကလိုကံညံ့တဲ့နှစ်မျိုးပြောတဲ့အခါမှာ तू ကိုအကူမီမပေးတော့
လုံးဝကိုယ့်ဆိုအတွေ့မခံချင်ဘူးဖုန်းပြောမယ်ဆိုရင်ပုံမမြင်ချင်အောင်နေစောင့်နေတယ်အဲ့လိုမျိုးတွေပေါ့နော်အဲ့ဒါရုပ်သွင်းတဲ့မင်းများရှေ့ရနေလိုက်ပြီးတော့ကာစီကာစီလောက်ထားတာအဲ့တော့အခုဆရာမပြောမယ့်ဒီရေတရားကိုလုတ်ပါဒါကမိတ်ဆွေတို့ခုနကအသက်ကိုကြီးရှင်းနေစားပြီးတော့ကိုယ့်ရဲ့နေနံအလိုက်ဘယ်လောက်ကျွင်းရင်ပြုလုပ်ရမလဲဆိုတော့ပါပါတယ်အဲ့တော့အရီရောကဘာလို့လဲဆိုတော့ယောဂဇိုးကြီးကသူကအုတ်သီးစားသိစားခြင်းနဲ့ဒါကဆမရဲ့ဆရာသခင်အဘာမင်းတိန်ကဘာဒေါက်တာမင်းတိန်ကသင်ပြထားတဲ့ရေလျာပါဆမဒီအောင်မမပွန့်မညွန့်ထားသလိုအပိုလိုမရှိလေးလဲပြောပြပါမယ်အဲ့တော့အဘာရဲ့ရေလျာကိုတသွေးမတိတ်မဲ့ဆမလိုက်လုပ်ပါတယ်ဘယ်တော့မှကွန်နာညွန့်တာမလုပ်ပါဘူးအဲဟိုဟာပေါ့နော်ဘယ်လိုလဲမကောင်းမြင်စိတ်နဲ့ပြောရင်တော့လက်ဘိန်းတော့ပေါ့နော်ပုံမှန်မရှိဘူးပေါ့အဲ့ဒါခါကြောက်လေတချို့ကိစ္စကဟိုနောက်မရှိတာအကောင်းဟိုနောက်မရှိပဲနဲ့ဆရာသမားတင်ထားတာတော့တပင်မတိတ်လေးပဲလိုက်လုပ်တာလေဆရာသမားပြောတဲ့အတိုင်းစွမ်းတာပေါ့နော်အဲကိုကတွေ့တယ်လေကွန်လိုက်လို့ရှင်ညွှန်လိုက်လို့ရှင်စွမ်းမှာပါဆိုတော့ဆရာမအရင်ချွေးညာတော့စုရောက်တယ်ပြောရမယ်လေအဲ့တော့ဒါကအပါမင်းနေတာတင်ထားတဲ့ရေတရားအတိုင်းပဲအဲ့ဒီနောက်ရှင်နေရုပ်ကစိုးတွေကိုစမောရာဒီလိုလုံးမှာအုံးဒီဟိုပါပေါ့နော်အုံးဒီကွန်မချုပ်ကိုဒီလိုအုံးဒီစိန်တလုံးလို့only စိတ်တလုံးလိုတယ်ထိတ်ဖြတ်မယ်ဖင်ရဖြတ်လဲရတယ်မဖြတ်လဲရတယ် only စိတ်တလုံးလိုတယ်အဲ့ဒီ only စိတ်တလုံးကိုအဝဖြတ်လိုက်ရင်ဆမာရာအထဲမှာအရေးကြီးရှိအိုက်ကိုပုံရမယ်အရေးမယူရပါဘောနော်အရေးလဲတောက်နေပါနဲ့အရေးကိုတောင်းလိုက်မယ်အထဲကအဲဒီဟွာလေးရှိမယ်စွန်းချက်လေးရှိမယ်အဲ့ဒါကြီးလဲမယူအောင်ဒီလိုက်မထားရမယ်ဒါကိုဘယ်နေ့ညမှာလုံးဝမလဲဆိုရင်တော့ဖြစ်နိုင်ရင်တော့အဲစနေညသို့မဟုတ်တနင်္လာညတနင်္လာညမှာonly ကိုအဝဖြတ်လိုက်အရေးတွန်လိုက်ကိုအိတ်တဲ့အရာပြီးမှ only ကိုအခုလိုလေးကျလို့မှောက်လိုက်မယ်မှတ်မိရဲ့နော်ဒေချာလေးဆက်မလုပ်ပြပါရစ် only ကိုမှောက်လိုက်ပါမယ်နောက်တစ်နေ့မနက်9နာရီမှာ only ရဲ့ကိုစားအပြည့်သိမ့်မယ် iodine စားတချို့ကစားဆိုရင်ဘာမှမဖြစ်ဘူး iodine စားဘာစားလဲဖြစ်ပြရဲစားပေါ့အဓိကတော့စားကို only ရဲ့ကိုအပြည့်သိမ့်မယ်ဒီလိုတစ်ထုပ်မရတော့ဘူးဆက်မတော့လုပ်နေကြဆိုလို့ရှိရင်နှစ်ထုပ်လောက်လုပ်ပါတယ်ဘုံမတစ်ထုပ်ခွဲလောက်ပေါ့အဲ့တော့တစ်ထုပ်လောက်သိမ့်လိုက်မယ်လိုလိုရိုက်ချမယ်ပြည့်အောင်သိမ့်မယ်စားရည်အပြည့်သိမ့်လိုက်မယ်အုံသီးရဲကိုစားအပြည့်သိမ့်လိုက်မယ်အဲ့ဒါကိုနောက်တနည်းမနက်9နာရီမှာညောင်မင်းကြီးကြီးတစ်ပင်မှာသွားလူအောင်နော်လူတဲ့အခါမှာညောင်မင်းရဲ့ခြေရင်မှာအုံသီးကိုခြာခဲ့မယ်အဲ့ဒီလိုမခြာရင်မှာအုံသီးကိုလိုလိုလက်နှစ်ဖက်လေးနဲ့ကင်ထားကင်ပြီးတော့ဘာပြောရမလဲဆိုတော့ကျွန်မပြောမှတ်မိရနော်အုံသီးအစိမ်းကိုအဝါဖြတ်မယ်အရေးတော့မယ်ကိုအိတ်တဲ့အိယာပေးမှာတနင်္လာနေ့ညမှာမှောက်ပြီးတော့သိထားပါ။အာနိသာသမီမဆိုပြုလုပ်ရမှာကတနင်္လာညမှာမှောက်သိကြမယ်။အိတ်တဲ့အိယာပေးမှာ။နောက်နေ့အင်္ဂါနေ့မနက်9နာရီ။ဘာနိသာသမီမဆိုအင်္ဂါနေ့မနက်9နာရီမှာအုံဒီရဲ့စားပြီးသိပြီးညောင်းဝင်ကြည့်စီတယ်မှာသွားလုပ်မယ်။လူရဲခါမှာအုံဒီကိုတို့လေးကင်မယ်။ကင်ပြီးတော့ပြောမယ်။အတင်းရုပ်ပစိုးနမင်းကြီး။ဥမာတနင်္လာသမီဆိုရင်လေတနင်္လာသမီခင်ခင်မှာသူ့ပစိုးနမင်းကြီးကိုအုံဒီစားသိပြူရမ်းပါတယ်။လူကစုံနမင်းတုံးဆောင်တော်မူပါလူကစုံနမင်းကိုအုံးဒီစားတဲ့လူရမ်းပါလေလူကစုံနမင်းတုံးဆောင်တော်မူပါပြီးတော့ရင်တနင်္လာသမီးရလက်တော်မှာနိုင်ငံသားတော်မှုဖက်ခဲရှင်နေတယ်နိုင်ငံသားအမြန်တွားရအောင်လူကစုံနမင်းကကူညီပေးပါဆောက်ရှောက်ပေးပါတနင်္လာသမီးကတော့အခုအိမ်တော်ကြီးတွေစိတ်မပြေနေဘူးအိမ်တော်ဘက်နဲ့အများဆုံးပြန်ပြီးပေါင်းဖက်ခြင်းနဲ့အိမ်တော်ဘက်ကမိရဲ့ပြောစကားနားထောင်စေခြင်းနဲ့လူကစုံနမင်းကကူညီပေးပါဘယ်သူမှမကူညီနိုင်ဘူးလူကစုံကြီးပဲကူညီနိုင်တယ်ဒါကြောင့်မို့ရုပ်ကစိုးကြီးပဲတမီးတော်ကြီးကိုပြည်ပေးပါတားတော်ကြီးကိုပြည်ပေးပါရုပ်ကစိုးကြီးကလည်းဒီ only စားတဲ့ကိုသုံးဆောင်ပါနော်ညွန်းနူးတာကြီးလည်းလာညူရမ်းပါတယ်ပေါ့ရုပ်ကစိုးကြီးညူရမ်းပါတယ်ပေါ့အဲ့တော့အဲ့လိုမျိုးလေးတွေဥမာကျမ်းမာကြီးဖြစ်နေတဲ့သူဆိုလို့ရှိရင်လည်းကျမ်းမာကြီးပေါ့အများဆုံးကျမ်းမာအောင်အောင်ဝေးကြီးတွေလက်ပွင့်နေတဲ့သူဆိုလည်းအလုပ်ထဲမှာအထက်လူကြီးနဲ့အဆင်ပြေအောင်အောက်လိုက်ငယ်သားနဲ့အဆင်ပြေအောင်ရုပ်ကစိုးနမင်းကိုပြည်ပေးပါဆုံးဖြတ်ပေးပါဆိုပြီးတော့ပြောပါအဲ့တော့ပြောပြီးသွားရင်အဲ့ဒီအုံးဒီကိုညောင်မင်းရဲ့ခြေရင်မှာပြည့်ပြည့်တပါလေးချခဲ့ပြီးတော့လူရန်လို့ရပါတယ်အဲ့တော့ဆရာမအခုပြောခိုင်းတဲ့စတောင်းကလေးကိုကိုကအဲ့ဒီညောင်မင်းအောက်ကနေမထွက်မချင်း၄၅၆ကျင်း၇ကျင်း၉ကျင်းအကောင်းဆုံးကတော့၉ကျင်းပေါ့နော်ရုပ်ကစိုးကြီးနားကြီးအောင်ဒါကိုကပြောခဲ့ဖြစ်နိုင်ရင်ဝှေ့တိုင်းလေးပြောင်းနိုင်လေးပါယူသွားညောင်မင်းရဲ့ခြေရင်မှာဝှေ့တိုင်းလေးပြောင်းနိုင်လေးပါထုံးခဲ့ရုပ်ကစိုးကြီးကတိတ်သဘောကျတာအဲ့ဒီလိုသူ့ကိုအုံဒီစားတဲ့လူရန်လိုက်ပြီးဆိုတာနဲ့အဲ့ဒီလူရန်ပြီးနောက်နေနောက်နေလေဆိုတာနဲ့ကိုယ့်ရဲ့အလုပ်တွေအဆင်ပြေပြီးမှတ်တော့နိုင်ငံခြားကိုတွားရပြီးမှတ်ပါတော့အိမ်တော်ဘက်နဲ့လည်းအဆင်ပြေပြီးတာမှတ်ပါတော့တကယ်ကိုစွမ်းနေရတဲ့ရာဖြစ်ပါတယ်သူကအဆက်ဆက်ရာကိုယ်ကိုယ်ကိုပြေးပါလိမ့်မယ်
ဒါကရည်ရာကိုပြုလုပ်တယ်ဆိုတာယုံကြည်သူနဲ့လည်းဆိုင်ပါတယ်တရားတရားထက်တန်ဖို့လည်းလိုတယ်ယုံကြည်ဖို့လည်းလိုတယ်အော် only you rock and message ကဒီစမားပြောလို့လာလို့တရားဆွမ်းမဆွမ်းမလားဆွမ်းဒီစိတ်တွေဖြစ်နေတော့မရနိုင်ဘူးနောက်တစ်ခုအမေရာမဆိုင်ရဘူးပေါ့နော်အမေရာမဆိုင်မှသာရည်ရာဆန်းနေတယ်ပါမင်းလည်းငါအတင်းထားပါတယ်ဆိုတော့ဒေချာလေးလုပ်ကြည့်ပါ only စသိရည်ရာ